เมื่อมันซ้าเนี่ยซ้าตอกดิเนี่ยมาซู้ซี้ดิบาอะเต้โหที่เนี่ยนะเว้ยเมลิเวอร์มาตอกทาหูล่ะลิเวอร์ก็บาเลยตะบาวว่าซีบะม่วนไปชิเมียวเนี่ยถลุถาเรลิเวอร์อะเต้อาซีโกเนซินตอกตองจิเพียงอะเต้ซ้นส่องหมู่อ่าวก้าวหมู่ซีบาเรอะเต้ตัวมาซู้อีมาเนี่ยลิเวอร์อะเต้อาซีซีโบกุเซนโนอ่ะกุเซมุโนอ่ะเนบีโบเนี่ย HIV ပိုးနဲ့ဆိုင်ပိုးနဲ့ဆိုင်စီဘုကုဆက်မနှောင်းအဆက်တရာနဲ့အတူနေတိုင်းစားတော့လို့မကူဆက်ဘူးချွေးတဲ့တွေကမကူဘူးပြီးတော့တွေးနဲ့ဓာတ်ရိုက်ထိမှာပဲကူတယ်အမလူဗမာလူတွေထုံတာတွေးဖောက်လို့ရှာဖြစ်ပေးတယ်အဲ့လိုဖြစ်မယ်အဲ့လိုလက်နဲ့ထင်ကူမယ်တောက်ကြတယ်မုတ်ဆဲဒံကူမယ်ခမွေးဒံကူမယ်တပတ်ဒံကူမယ်အဲ့လိုကူဆက်နှောင်းအဲ့လိုကူတယ် sexual transmission อะไรไม่ใช่หรอกแน่เลยป่ะเนาะอุมาลิ้นยาสูบมะกูมะกูซะบะซูแล้วสรอกอเมริกันนักงานอตวย988ลิ้นยาส่งด้วยโหเซนิดเล่ลาจี้แต่คํามาซีโบชื่อจะตะหยอกมาชื่อยังจําไม่ใช่ไม่ใช่ไม่ใช่ตะหยอกกูล่ะไม่ตุ่ยอ้าวไม่กูเสร็จกูอากาศกวยตองต้องเนี่ยไม่รู้ลูกอเมริกันอเตยอกก็ป่วยอ่ะเปล่าดากูเสร็จป่ะเข้าไป ဘီရွတ်ဆိုးကျိုးကဖြစ်နိုင်တာကတော့အသေးချောက်အသေးကင်စာဒါပဲပေါ့အသေးချောက်နဲ့အသေးကင်စာဖြစ်နိုင်တယ်အဲ့တော့တဖြည်းဖြည်းနဲ့စီဘိုးကတော့လူသေးရတော်တော်များလာပြီဘယ်လိုများလာလဲဆိုတော့ကုသမှုနှုန်းကအရန်အောင်မြင်လာသေးအတွက်အရင်တော့ဆိုရင်စောစောကပြောခဲ့သလိုအင်တာဖရွန်ဇက်ထိုးသေးထိုးရတယ်တပတ်တစ်လုံးထိုးရတယ်တိမ့်တရာကျော်လောက်ကုန်တယ်ပြီးတော့ ဟိုဘီရွတ်ဆိုးကျိုးရဲ့အများကြီးဆေးထိုးနဲ့တည်သွားရဲ့အများကြီးခုမှစားသေးပေါ်လာတယ်ဘလို့စားသေးဘလို့ပေါ်လာတယ်တမိုင်းကြောင်းလေးကိုပြောနေတယ်နှစ်ထောင်ဆက်သုံးခုနိုဝင်ဘာလမှာအဲ့ဒီအမေရိကန်နိုင်ငံဂီလီယက်ကုမ္ပဏီကနေသူတို့ကစီဘိုးကိုတည်အောင်တတ်နိုင်တဲ့တောက်ဆေးပေါ်ပါပြီတွေ့ပါပြီလို့ပြောတယ်ပြောပြီးတော့သူတို့ကအမေရိကန်အစိုးရကိုတင်ပြလိုက်တဲ့ခါမှာ အမေရိကန်အစိုးရရဲ့FDA ဆိုတာအရန်ကြာတော့အားနဲ့တောက်တော့ကြာအထူးဆေးတယ်ဒါပေမဲ့ဒီဆေးကတိတ်ကိုအစွမ်းထက်လုံးတွေအတွက်သုံးလနဲ့တခါလေအစိုးရအခွင့်ပြုပြီးအသိမှတ်ပြုပေးလိုက်တယ်ဒါကြောင့်မလို့FDA ပေါ့နော်အဲ့တော့အဲ့ဆေးတွေကအရင်တော့ဆေးနဲ့ဘာကွာလဲအရင်တော့ထိုးဆေးဆိုတဲ့ interferon စားဆေးဆိုတဲ့ဗေဗရင်ဒါကစီဘိုးကိုတည်သေးတဲ့ဆေးတွေမဟုတ်ဘူးလူရဲ့ကိုယ်ခံအားကိုပဲမြင့်ပေးအောင်လုပ်တာအခုနောက်ဆုံးပေါ်တဲ့ဆေးတွေကတော့မဟုတ်ဘူးစီဘိုးကိုဓာတ်ရိုက်သေးသေးတာဒါကြောင့်မလို့ DAA လို့ခေါ်တယ်ဒါရိုက်အက်တင်းအန်တီဗိုင်းရယ်။ ဒါအသေးစိနိုင်နဲ့ပို့တယ်ဆေးတွေပေါ့ပထမဆုံးစပို့တာအဲဒီဆိုဖော့စ်ဘူဗီယာလို့ခေါ်တယ်ဆိုဖော့စ်ဘူဗီယာဆိုဆေးပေါ်လာတယ်နောက်တော့ဆိုဖော့စ်ဘူဗီယာနဲ့လက်ဒစ်ပတ်စပီယာဆိုတွဲတဲ့ဆေးပေါ်လာတယ်နောက်တော့ဒက်ကလက်ဒစ်ပီယာဆိုပေါ်လာတယ်အဲ့တော့နောက်ခုနောက်ဆုံးပေါ်တော့ဆိုဖော့စ်ဘူဗီယာနဲ့ ဖယ်ပတ်တက်စပီယာနှလုံးပေါင်းပေါ့ဆော့ဗဲပေါ့ပေါ်လာတယ်သူကတော့မြန်မာနိုင်ငံဆိုင်ဦးလမ်းကြောင်းနဲ့တရုတ်ကဖွဲ့ရနံပါတ်1အနေနဲ့ထောက်ခံပေးထားတဲ့အစီအပဲမပြောက်တာဆိုတော့မရှိဘူးပေါ့တရားရဟန်းလုံးနေပါပြောက်တယ်အခုပြောတဲ့ DAA တွေကဘေးရဆူကျိုးလဲဘာမှမရှိတော့ပဲရှာတယ်တော့ခက်တဲ့နေရာတော့ရှိရပေါ့အကြောက်ကသိမကောင်းဘူးလို့ အတက်တအားချောက်ပြီးလူနာသတိလက်မလို့ဖြစ်တဲ့ခါမျိုးလို့အဲ့လိုမျိုးတွေမှာတော့သုံးအခက်တာပေါ့ဒါပေမဲ့လို့လည်းအများစုမှာတော့ပျောက်တယ်စီဘိုးကိုလုံးဝပျောက်နိုင်တယ်လို့ပြောတယ်ထောင်မလို့ကူမြန်မာနိုင်ငံဆိုရကျမိုင်းနဲ့အာဂါညာဝင်းကြီးဌာနကနေပြီးတော့လူ2000ကိုတပြီလုံးမှာအခမဲ့ကုပေးမယ်မန္တလေးဆေးဦးမှာ300ကျောင်းက300ရအဲ့ဒါတော့ဆူဖော့စ်ပီယာနဲ့ဒက်ကလက်ဒက်စပီယာဆေးကိုတွဲပြီးကုပေးမ
long see a piano messuing. Sophosuvia ne velpatasvia saw velvo. Error a con long save. My piao was a long one receive. Hobby, did you see the shinevi? At the cozy senatio. But do you cook him? American Suyaga or
ဥယောပအဖွဲ့စီအားလုံးကိုဘာပြောလဲဆိုရင်လူတိုင်းကိုစီဝိုးရှိတဲ့လူတိုင်းကိုကူပေးရမယ်အသက်ရွယ်ကန့်တတ်မရှိမိသူမဆိုးကူပေးရမယ်စီဖမ်ကယ်ရင်ဖော်ဝဲလ်ဘီးင်း